ဖိလစ်ပိုင်နိုင်ငံအီလိုအီလိုမြို့ကအသက်28နှစ်အရွယ်သူတို့သမီးဧပြီလိုက်ကာဝိုင်းရေးနိုဘေးဟာအလေးချိန်4ကီလိုဂရမ်ဝန်းကျင်ရှိတဲ့စက်တုံနီပန်းစည်းကိုလက်ကင်ပန်းစည်းအဖြစ်မင်္ဂလာပွဲမှာကင်ခဲ့ပါတယ်ပန်းတွေညှိုးနှမ်းသွားတဲ့အခါလွှတ်ပစ်လိုက်ရမှာမို့မင်္ဂလာပွဲပြီးသွားရင်လွှတ်မပစ်ရပဲစားလို့ရနိုင်တဲ့ကြက်သွန်နီပန်းစည်းလုပ်ပြီးကင်ဖို့ဖြစ်လာခဲ့တယ်လို့ဒရိုသမီးဧပရယ်ကဖိလစ်ပိုင်သတင်းမီဒီယာ Lolo Metropolitan Times ကိုပြောကြားခဲ့ပါတယ်ကြက်သွန်နီပန်းစည်းကိုဒရိုသမီးတယောက်ထဲတင်ကင်ဆောင်ခဲ့တာမဟုတ်ပဲဒရိုသမီးရန်တွေပါကြက်သွန်နီပန်းကုန်းတွေကိုကင်ဆောင်ခဲ့ကြတာပါကျက်သွန်နီပန်းစည်းဖြစ်လို့အလိုသမီးရဲ့လက်ကင်ပန်းစည်းပြစ်ပေးတဲ့ဒလေးကိုတော့မလုပ်ဖြစ်ခဲ့ပေမဲ့မင်္ဂလာပွဲအပြီးမှာသူတို့ရဲ့ဧည့်သည်တွေကိုကျက်သွန်နီတွေဝေပေးခဲ့ပါတယ်